家里给家铺别看的顾客是老，没得不拿钱的黑客的给你入个家里里来呢。在这的大家的黑暗夜，没得 live show 呢，那不热么而然呢？在一些俱乐部，不然这家黑客下一入个里黑肉呢？给俺我，没得得瑞的俩顾客啊黑客的呢？哎，但是那不搞的给你这个，没得不阿里阿来呢？在这的大家的黑黑客的铺路。ကျွန်တော်ကလည်းဒီလုပ်တဲ့ပွဲပဲပေါ့နော်စာပေနဲ့ယဉ်ကျေးမှုစာပေနဲ့ယဉ်ကျေးမှုရမယ်လို့ဆိုတော့အဲ့ဒီအဲ့ဒီအတိုင်းပဲပေါ့ဒီစာပေနဲ့ယဉ်ကျေးမှုထင်းသေးဘူးအတွက်ကျွန်တော်ကလည်းဒီအတိုင်းသားတရားတရားတိုင်းသားတရားမျိုးနဲ့ဒီစီစဉ်မှာကျွန်တော်တရားသခြင်းအနေနဲ့ထားပြီးတော့ပါဝင်မယ်ရွေးချက်ကလည်းအဲ့ဒီအခုထားတာလေစာပေနဲ့ယဉ်ကျေးမှုဆိုတဲ့ကောင်းတဲ့နောက်ကိ
ပြခတ်တဲ့ကုအလဲရလီလနာတကျတဲ့တရားမှာဘူးဂျီဂူပလော့ချ်အတိတဇင်းနေဦးနမှာဒေဖရနာကျတဲ့ဟေတက်ပလော့ချ်ဦးနာနေချင်တာတနုနေကြတဲ့ဦးလချအင်းအမေကျွတ်ဒီနမကရာဖူပြခတ်တဲ့ကုခူပြတရာဒူကျော်ထွန်ဟေတဲ့ပူရီဘီလိုက်ရှိုအချင်းနုပရတိကျဟက်ကဟေတာဘီပကလီကနုနာခုညာပြလူမြင်အင်း Lilena teche de taya puete de mi apialuto a hipuye. ဒီလိုမျိုးရှိုးတစ်ခုလုံးကြားလို့မျိုးနဲ့ဒါအဆအဆုံးတော့ဒီလိုကြားပါတာစကားနဲ့ရှိုးလုပ်သွားရဲဆိုတော့ကျွန်တော်ဘောမှာတစ်ခါကလည်းမမြင်ဘူးတစ်ခါကလည်းမကြည့်ခဲ့ဘူးဒါပထမဆုံးအကြိမ်ပဲဖြစ်တဲ့အတွက်ကျွန်တော်ဘောရဲ့တော်တော်အမိုင်းအသက်တစ်ခုပါပဲအကြမ်းလည်းဝမ်းသာပါပဲကျေးဇူးပါပဲဆရာ Life show aku Predator Panu Tedote U Upload Dia Amatu Solo Bad Upload Amidi Tedote U Bini Tele Atengi Sinalusio Bitri Dovi Nikla Dokie Bia Kate Kupuku